Adanadoni Natongaya Chose Choni Goda the Great Tondoya, she said, Ligune Wazula San Say Natong Nasenakune Sulaila Kone Tadabrini Nai Onlima Hoja at all Mahadamia Tidana Duvidagato Anicho a bank cond yadi the Nado. เนี่ยว่าเจ้าจิ้นเซงกูปิปิสงสงฮ้อถ่าได้ทิฏฐุตัมมาเมษวยะก็บะโลอะเมหาเนี่ยโลอะเมหาสะเดบิรชินปะได้นาสกัตถิโกติยะเปกขุเปกขุสระ อารมณ์ကိုยีညွှန်းတာပေါ့။ရသော်ပြရဲ့တပည့်တော်ကတွေအားလုံးကဘိက္ခု။ဘိက္ခုဆိုတဲ့စကားလုံးကိုအသုံးပြုပြီးတော့ကောင်းတက်ပြီးတော့ဟောလိုက်တာပေါ့။တန်တရာအခုဘေးကအန္တရာယ်တစ်ခုအနေနဲ့ရှုပ်နိုင်တဲ့ပုဂ္ဂိုလ်တွေ။ ตันเตยอกันลุพโจษาณีเดปุคคุริอาลังโกเปกขุลุตัมมะปิรขอรานาสกัตถิโกติยะเปกขุสอเตยอะระมะจินะจุโกอัฏฐุณีเดปุคคุหาระกัตถิกะสอวาจวาดะเตตุมะเพยะวามะ ဝါကြွားရဘူးလို့ဆိုလိုတယ်ပေါ့တရားထုတ်တဲ့ပုဂ္ဂိုလ်တွေကဘယ်နည်းနဲ့မှမဝါကြွားရဘူးကိုယ်တည်တဲ့ကိုတတ်တဲ့ဆိုတဲ့အနေနဲ့လဲဝါကြွားမှုမပြုရဘူးကိုယ့်ရဲ့မျိုးရိုးနဲ့လဲဝါကြွားမှုမပြုရဘူးကိုယ့်ရဲ့ပညာနဲ့လဲပဲဝါကြွားမှုမပြုရဘူးအခြေခံအကြောင်းအရာတွေဘာတွေနဲ့ပဲပတ်သက်ပတ်သက် ဝါကြွားရကြွားရတဲ့အနေထားမျိုးလုံးဝမလုပ်ရဘူးလို့သူဆိုလိုတယ်။ဘာလို့လို့ဆိုဝါကြွားရဲဆိုတာဟာကိုကိုဟိုအထင်တစ်ခုရောက်နေတာဖြစ်လို့မာနာတို့တဏှာတို့လွန်ကဲလာတဲ့သဘောဖြစ်တယ်။ဒါကြောင့်မို့ဝါကြွားရမလုပ်ရဘူးလို့နာသဝါစံပယုတ်တံဖတ်သေးရ ပစ္စည်းလေးဝါနဲ့ဆက်နွယ်တဲ့ရှိတ်ဖန်းသမန်စကားမျိုးကစာမပြောအောင်ဆိုလိုတာပစ္စည်းဆိုတာအတုံးဆောင်တဲ့ပတ်သက်ပြီးရလို့မှုနဲ့ပတ်သက်ပြီးမပြောအောင်လို့ပြောတယ်။အမှန်ဆန်းတဲ့ငန်းကြောင့်စေတော့ပစ္စည်းလေးဝါဆိုတာအသက်ရှင်မှုအတွက်လိုအပ်ချက်တွေပေါ့လူတွေမှလည်းစားစရာရှိရမယ်ဝတ်စရာရှိရမယ် ဒီစေဝတ္တဆာဆရာရှိတယ်ဒါဟုတ်ပစ္စည်းလေးပါလို့ခေါ်တာအလုံးဟာတရှိတရဝါတွေမှာပစ္စည်းဆိုတာရှိကိုရှိရတယ်ပေါ့လူတွေကြတော့ပစ္စည်းရဲ့၄မျိုးစုံအောင်ရှိတော့လေတရိစ္ဆာန်တွေကြတော့စားစရာတို့နေစရာတို့ပဲအဓိကဖြစ်တယ်ပေါ့သူတို့တော့ဝတ်စရာမပါဘူး လူတွေကတော့ဝတ်စရာပါပါလားအော်တရိစ္ဆာန်နေဆိုတာသူတို့နေစရာလည်းရှိတယ်စားစရာလည်းရှိတယ်အဲ့ဒီပုံစံမျိုးเนาะအသက်ရှင်မှုအတွက်ဒါတွေကလိုအပ်တဲ့လိုအပ်ချက်တွေကိုဒါကြောင့်မို့အဲ့ဒါနဲ့ပတ်သက်လာလို့ရှိရင်လုံးဝမပြောရဘူးတဲ့နာစဝါစံပယုတ်တံဖာတေယပစ္စည်းလေးပါနဲ့ပတ်သက်တဲ့စကားမျိုးရှိတ်ဖန်းတမန်ကနေစာမပြောအောင် ရှမ်းသံဃာတွေကြတော့ပစ္စည်းလေးပါနဲ့ပတ်သက်တာနဲ့ပတ်သက်ပြီးပြောလို့ဆိုပရိကထာနိမိတ္တပရိကထာဩဝါဒဝိညာတိလို့သူတို့ခွဲထားတာရှိတယ်ပရိကထောပါဒဝိညာတိပရိကထာရဲ့ဩဝါဒရဲ့ဝိညာတိပရိကထာဆိုတာသွဲဝိုက်ပြီးတော့ပြောတာ ရလုံးမှုနဲ့ပတ်သက်ပြီးတိုက်ရိုက်ပြောတာမဟုတ်တိုက်ရိုက်မပြောဘူးတိုက်ရိုက်တောင်းတာမဟုတ်ဘယ်နဲ့ရလုံးမှုဩဝါဒဆိုတာအရေးအယံပြတာ
အရေးရောင်ပြတာနိမိတ်တဆိုင်းပြတာအခြေအနေတကူဖော်ပြတာပရိက္ခာကတွေ့ဝှိုက်ပြီးတော့ပြောတာဝိညာတိဆိုတော့ဒါပေးပါဒါလှူပါလို့တဲ့တောင်းအဲ့ဒီကျန်နေပါဆိုလို့ရှိရင်ဝိညာတိလည်းမလိုရဘူးခုပယုတဝါစာဆိုတဲ့ဒါတွေလည်းမလိုရဘူးလို့ပြောတယ်ပစ္စည်းလေးပါနဲ့ပတ်သက်ပြီးတော့တန်တန်ရှင်းရှင်းပဲရှိရမယ်ဆွမ်းနဲ့ပတ်သက်၍ဖြစ်စီသင်္ကန်းနဲ့ပတ်သက်လို့ဖြစ်စီကျောင်းနဲ့ပတ်သက်လို့ဖြစ်စီစေဝါနဲ့ပတ်သက်ပြီးတော့ဖြစ်စီလိုချင်တာကိုလိုချင်တဲ့အနေအထားမျိုးပြရတဲ့စကားမျိုးမပြောရဘူးလို့သူတို့ဆိုတယ်ဒါကြောင့်မို့ဒီမှာလည်းပဲဒါသီလနဲ့ပတ်သက်တဲ့ကျင့်စက်တခုပေါ့ပစ္စယသန္နေတိတသီလဆိုပစ္စည်းလေးပါးနဲ့ပတ်သက်လာလို့ရှိရင်ယဟန်နေလိုက်နိုင်အောင်ပဲသီလရှိတယ်အဲ့တော့အဲ့ဒီသီလနဲ့ပတ်သက်လာလို့ရှိရင်မလောက်ရဘူးလို့ဆိုလို့တယ်နဝသံပယုတ်တံပတိယနောက်တစ်ခုကပါခပိယနတိခိယပါခပိယစာရှိုင်းပြတဲ့အမှုအရာဟိုစိတ်နေစိတ်ထားရိုင်းပြတဲ့အပြောဆိုရိုင်းနေအပြုမှုရိုင်းနေအဲ့ဒါမျိုးမလုပ်ရဘူးလို့ဆိုလို့တယ်အဲ့တော့ယဟန်ဖြစ်စေဒီသူတော်ကောင်းဆိုတာယဉ်ကျေးတဲ့ပုဂ္ဂိုလ်ဖြစ်ရမှာလို့ပြော။ယသောဗျာကတော့ဘလောက်ထိအောင်အတူနေပြီဆိုရင်ဘလောက်ယဉ်ကျေးအောင်ဆုံးမဆုံးမရတော့ဆိုရင်လိုက်နာမဲ့ကျင့်ဝတ်တွေမှာအချင်းနဲ့အငယ်ဆိုတော့တူတူနေကြတယ်ဆို။တခါနဲ့နေတယ်သို့မဟုတ်တခီးနဲ့သွားကြတယ်ဆို။တော့ကိုယ်မူရရင်ပြတာရဲ့ပြောဆိုရင်ပြတာရဲ့စိတ်ဓာတ်ဉာဏ်ရင်ပြတာရဲ့ဆိုတော့အလုံးဟာနှစ်ယောက်နေတယ်ဆိုရင်နောက်တစ်ယောက်ကိုပန်းချပေးမှလောက်ဥမမဲခန်းထဲမှာကိုယ်ဖော်နေနှစ်ယောက်နေတယ်ဆိုလို့ရှိရင်ကိုယ်ကတကားပိတ်ချင်တယ်ဉာဏ်နဲ့လူတစ်ယောက်ကိုပန်းချမယ်ဒီတကားလေးပိတ်လိုက်ရမလားအော်အဲ့လိုမျိုးပန်ကြတာမိဖွင့်တယ်ဆိုရင်လည်းပန်ကြရတယ်မိပိတ်တယ်ဆိုရင်လည်းပန်ကြရမယ်ဒါယဉ်ကျေးမှုလို့ခေါ်တယ်အဲ့လိုမျိုးပဲနဲ့ကိုပိတ်ချင်ပိတ်တယ်ကိုဖွင့်ချင်ဖွင့်တယ်ဂျန်နလူအခီးမဆိုင်ဘူးဆိုတာရိုင်းပြတယ်လို့ခေါ်တယ်တခါတော့ခီးသွားရင်ရထားပေါ်မှာပိုးကောင်တယောက်ဝင်တော့နိုင်ငံခြားသားတယောက်ပါလာတယ်အဲ့ဒီပေါ့အဲ့ငါညာသားပုံနေဝင်တဲ့တကားကိုပိတ်ချင်တော့ဂျန်နဲ့လူတွေကိုလှမ်းပြီးတော့ခွင်တောင်းနေကျွန်တော်တကားပိုက်လိုက်ရင်စိတ်ရှိမှလားဆိုပြီးတော့သူခွင်တောင်းနေခွင်တောင်းပြီးမှသူပိတ်တာတွေ့လိုက်တယ်အဲ့ဒါမျိုးပေါ့မိငိမ့်တာပဲဖြစ်ဖြစ်မိဖွင့်တာပဲဖြစ်ဖြစ်နေအောင်နေလို့ရှိရင်ဂျန်နဲ့တယောက်ကိုပန်ကြအောင်မယ်သူမပန်းကြဘူးကိုကကိုဂျန်တဲ့လူတယောက်ခီးမဆိုင်ပဲနဲ့နေတာဒါရိုင်းပြခြင်းလို့ခေါ်တယ်ပေါ့အပြုမှုရိုင်းပြတယ်အပြောဆိုရိုင်းပြတယ်အဲ့ဒါမျိုးတွေကိုမဖြစ်เสียဘူးလို့ဆိုလို့တယ်မေတ္တာတုတ်ထဲမှာလဲအပကပ်ဘောဆိုတဲ့စကားလုံးပါတယ်အဲ့ဒါလည်းတူတူပဲအပကပ်ဘောဆိုတာစိတ်နေစိတ်ထားမရိုင်းပြရဘူးကိုယ်မူရမရိုင်းပြရဘူးအပြောဆိုမရိုင်းပြရဘူးရိုင်းပြလို့ရှိရင်မေတ္တာတက်ရောက်ဖို့ခက်သွားတယ်ပေါ့သူကအချင်းချင်းမပြောတော့မှမေတ္တာတက်ရောက်မှုနေသွားတယ်ဒါကြောင့်မို့မေတ္တာတုတ်ကမေတ္တာပွားတဲ့ပုဂ္ဂိုလ်တွေလိုက်နိုင်အောင်အရာတွေကိုတက်ကောဥစုစသူဟုစုစနိစာပြထားတာလေဒါအပူပြတာမဟုတ်မေတ္တာတိဆောက်တဲ့အခါမှာအရေးကြီးတဲ့ပေါ့ဒါမှမဟုတ်အဲ့ဒီမှာလည်းပဲအပကပ်ဘောဆိုပါဒါမှမဟုတ်ဒီမှာလည်းပါခပိယနာသိခေရတယ်
ရှမ်းတော်ကြီးဆိုလို့ရှင်ဥမမဲကိုရကြီးရဲ့ပုဂ္ဂိုလ်ရဲ့ခေါင်းမောကကြော်ပြီးတော့ပေးတာတို့ဖနှက်ကြီးစီးသွားတာတို့ရှေ့ကနေကပ်ဖြတ်တာတို့ဆိုလိုတာတော့အမှုရဲ့ရင်ပြတဲ့ဟာတွေမှတ်တယ်ဗျအကုန်လုံးပဲပေါ့အဲ့တော့ရင်ပြတယ်ဆိုတဲ့အခါဘယ်လူဟာကိုရင်ပြတယ်လို့ပြောရမလဲဆိုတခါတလေကျတော့ခက်တယ်တခါတလေကျတော့ခက်တယ်ဗမာလူမျိုးတွေကျတော့လက်တစ်ဖက်နဲ့ပေးရင်ရင်ပြတယ်လို့ထင်နော်လက်တစ်ဖက်နဲ့ပေးရဒါကျတော့လူမျိုးရဲ့ယဉ်ကျေးမှုလို့ဖြစ်သွားတယ်လူကြီးသူမှရှေ့သွားတယ်ခေါင်းလေးငုံသွားတယ်ကုန်းသွားတယ်ဒါဗမာရဲ့ယဉ်ကျေးမှုဟောတခြားလူတွေကျတော့အဲ့ဒါဟုတ်မလိုက်တော့အဲ့ဒါကိုရိုင်းပြတယ်လို့ခေါ်မလားနော်ယဉ်ကျေးမှုနဲ့ရိုင်းပြမှုဆိုတော့တော်တော်ခက်တယ်တခါတလေကျတော့အဲ့တော့အဓိကကတော့စိတ်နေသဘောရကစော်ကားလူတွေစိတ်နဲ့မလောက်အောင်လို့တို့တော့မှတ်ရမှာပေါ့နော်ယဉ်ကျေးမှုဆိုတယ်တူနဲ့တူမတူတဲ့အခါကျတော့သူယဉ်ကျေးမှုနဲ့သူကိုယ့်ယဉ်ကျေးမှုတချို့လူမျိုးတွေကဒါဥပမာသီဟိုတို့အိန္ဒိယတို့ကလူမျိုးတွေဆိုလို့ရှင်ခြေထောက်ကိုရိုင်းတယ်လို့မထင်ဘူးခြေထောက်နဲ့ပြခြင်းပြတယ်သူတို့ကနော်လူကိုခေါင်းကင်တယ်ရှိုင်းတာမဟုတ်ဘူးလူကိုချစ်လို့ရှင်ခေါင်းကင်တယ်တော့ထိုင်းတို့ကတော့ကလေးတွေကသူတို့ခေါင်းကင်မကြိုက်ဘူးထိုင်းတွေကအဲ့တော့ဆိုင်နာနဲ့ရှင်ယဉ်ကျေးတာနဲ့ရိုင်းဆိုင်နာနဲ့ယဉ်ကျေးတာတွေကလူမျိုးလိုက်လည်းဒါလည်းဖြစ်နိုင်တယ်နော်လူမျိုးလိုက်လည်းဖြစ်ရမှာဖြစ်တယ်စာရဲမှာတော့အလို့မြတ်စွာဘုရားလိုင်းနာမဲ့ဟာတွေတော့ဗမာတွေနဲ့ခတ်ဆက်တဲ့ရှိတယ်ရောဗမာတွေနဲ့ခတ်ဆက်တဲ့ရှိတယ်ဆိုဘာကြောင့်လို့ဆိုရင်မြတ်စွာဘုရားရဲ့မျိုးယိုးကဒီကနေ့ခင်မှာတော့နေဝရီလို့ခေါ်တယ်။နိဗ္ဗာန်နိုင်ငံမှာနေဝရီလူမျိုးအဲနေဝရီလူမျိုးတွေမှာတက္ကရာလူမျိုးတက္ကရာလူမျိုးဆိုတာတသက်ရှိတယ်။သူတို့ရဲ့ဟုတ်မျိုးယိုးဘယ်အဆင့်သက်လာတာတော့ဆိုတိဘက်တူပါမင်းဆိုတဲ့အနေအဆင့်သက်လာမြန်မာလူမျိုးတွေကလည်းတိဘက်တို့ပါပင်နော်ဆင်းသက်လာတယ်။ဒါမို့ရုပ်ရည်ချင်းနဲ့တူတဲ့ဟောပြောတာဆိုတာကစားပြီးတော့တော်တော်နှိစက်တယ်ပေါ့နော်။စကလုံးတွေလည်းတူတာတွေတွေ့ရတယ်။တော့တမန်သိတာတောင်မှပဲနှလုံးသုံးလုံးတူနေတာတွေရှိတယ်။ငါတို့လန့်တို့မီးတို့ဆိုတာအဲ့ဒါတူတူပဲပမာရီသုံးတဲ့တိုင်ပဲလမ်းဆိုတာလေလမ်းလို့ပဲပြောတယ်မိကလည်းမိပဲငါကလည်းငါပဲအဲ့စကလုံးတွေကတော့တူနေအမေးကြည့်တော့သူတို့လည်းတိဘက်တို့ပါမယ်လို့သူတို့ပြောတယ်အဲ့တော့လောကလူတွေဟာဟိုတခုတော့ဆက်ဆက်မှုရှိတာပေါ့ဒီတူနဲ့တူဆက်သက်မှုဝေးกว่าသွားတဲ့အခါရှင်ကျေးမှုတလေထုံတန်းစင်လာဟာနိစ္စမှုတော့ရှိခြင်းရှိပဲတော်တော်ကွယ်လွတ်သွားမှုတွေအများကြီးရှိတယ်ပေါ့အဲ့တော့ဒီထဲမှာရိုင်းပြမှုဆိုတာဘာရောဆိုရင်ခုနမပန်းကြားဝဲနဲ့တကားဖွင့်တာတို့မပန်းကြားဝဲနဲ့တကားပိတ်ထားတို့မပန်းကြားဝဲနဲ့မီးဖွင့်တာတို့မီးပိတ်ထားတို့ဒါတွေလည်းရိုင်းစိမ့်မှုလို့ခေါ်တယ်သူအလုံးအတူနေတဲ့ပုဂ္ဂိုလ်ပေါ်မှာပန်းကြရမယ်အဲ့လိုဆိုလို့ရပေါ့ပြီးတော့တန်းစီတဲ့အခါမှာရှေ့ကြော့တက်တာတော့ဒါလည်းရိုင်းဆိုင်မှုလို့ခေါ်တယ်ဝါစင်လိုက်တန်းတဲ့အခါမှာကိုရကြည့်တဲ့ပုဂ္ဂိုလ်တွေကနေရှေ့တော့ကြော့တက်တာတော့လူတာတော့နောက်တစ်ခါကိုရကြည့်တဲ့ပုဂ္ဂိုလ်တွေရှိတဲ့အများနဲ့ထူထိုင်နေတဲ့အချိန်မှာမေကုန်းတစ်ခုမေးရင်ကွာအချီးဆုံးမို့ပဲနဲ့ဝင်ပြောချင်းပြောတာခွင့်မတောင်းမနဲ့မပြောရအောင်တို့တရားဟောတာတို့ပဲဖြစ်စေမေကုန်းဖြေတာတို့ပဲဖြစ်စေစီနီယာဂျူနီယာသူကရှိတယ်ကိုယ်ရယ်စီနီယာပါလို့ရှိရင်
ခွင့်မတောင်းမဲ့ခွင့်တောင်းပြီးမပြောရမယ်ခွင့်မတောင်းမဲ့မပြောရအောင်ဥပမာပိဋကတ်ထဲမှာမေးခွန်းမေးတယ်မေးခွန်းမေးလို့ရှိရင်အကြီးဆုံးမထေကြီးရပဲသူကပြောနိုင်တယ်သူကတော့ခွင့်တောင်းစရာမလိုဘူးအဲ့တော့ငယ်တဲ့ပုဂ္ဂိုလ်တွေကသူ့ခွင့်မတောင်းမဲ့နဲ့ပြောလို့မရဘူးတရားဟောရတောင်းမှာပဲလို့သူကစီနီယာဂျူနီယာအတိုင်းဒါလည်းလေးစားလိုက်နိုင်အောင်ပဲဟာဆိုတာအဲ့လိုမလိုက်နိုင်လို့ရှိရင်ပတ်ခတ်ပြရရှိုင်းပြမှုလို့ခေါ်တယ်နော်ရှိုင်းပြမှုလို့အဲ့တော့ဒီပြနေရာတွေမှာဒီလိုပဲတန်းစီကြရတယ်သို့သောတန်းမစီရတဲ့နေရာတစ်ခုတော့ရှိတယ်အဲ့ဒါဘာလို့ဆိုရင်ဘုန်းကြီးတွေကျတော့ကုရိတက်တယ်လို့ပြောတယ်လူတွေကျတော့တွိုင်းလက်ဝင်တယ်ပေါ့အတွင်းလေဝင်လာကြတော့ရှောက်တဲ့အစင်တိုင်းဝင်ရမယ်အဲ့ဒါတခုတော့တမ်းစီအောင်နော်တမ်းစီနေလို့ရှိရင်အရင်သွားခြင်းနဲ့တူကဒုက္ခရောက်မှာလေဒုက္ခလည်းရောက်ဘူးတယ်အဲ့ဒါကြောင့်အဲ့ဒါကြတော့ကိုရှိကရောက်နေရင်ကိုပဲရှိကဝင်အဲ့ဒါကြခွင့်ပြုထားတာရှိတယ်ဒါထူးထူးခြားကြပေါ့နော်တော့ပစ္စည်းလူခန္ဓာတို့ဆွမ်းလူခန္ဓာတို့တသီလို့ရှင်ကြုံတဲ့ရဟုတ်ဒီဟာလေကြုံတဲ့ရိုင်းဆိုင်မှုတခုလို့တို့ရဲ့သတ်မှတ်တယ်ကိုရကြီးတဲ့လေးစားမဲ့ပုဂ္ဂိုလ်တွေကဖဏမစီဘူးဆိုရင်ဖဏစီမသွားရဘူးထိပဆောင်မှုဆိုရင်လည်းထိဆောင်မသွားရဘူးကိုကကိုတယောက်တည်းထူးချွန်ပြီးတော့မလုပ်ရဘူးအများကိုကြည်ရမယ်အဲ့ဒါလေးတွေကိုယဉ်ကျေးမှုလို့ပြောတာအဲ့ဒါတွေမလုပ်ဘူးဆိုရင်ပတ်ခတ်ပြီးရမယ်။ခွင့်မတောင်းမဲ့နဲ့တရားတက်ခေါ်တယ်။ခွင့်မတောင်းမဲ့နဲ့မိဂွန်ဘုရားကိုဖြည့်တယ်ဆိုရင်ဒါလည်းမလုပ်ကောင်းတဲ့ဟာတစ်ခုပဲ။နော်။ယန္တိမှာဆိုမလုပ်ရဘူး။အဲ့ဒီလိုအဲ့ဒီကွာအကယ်၍လုပ်တယ်ဆိုရင်ဒါပတ်ခတ်ပြီးရတယ်။ဝါစာပတ်ခတ်ပြီးရစွာအပြောစုမဆောင်စည်းတာလည်းရှိတယ်မြို့ရေရွာထဲမှာယင်းနိမှုကိုကြောင်းပြုတ်ပြီးဆွမ်းခံသွားအိန္ဒိယရောက်တဲ့အခါကျရင်ဟေးတကမစက်သားဟင်းလေးပါလိမချက်ဘူးလားတို့ဝက်သားဟင်းလေးပါလိမချက်ဘူးလားအဲ့လိုမပြောရဘူးလို့ဆိုလို့တယ်နော်အဲ့ဒါလေး WhatsApp ကပြရလို့ခေါ်တယ်အဲ့လိုပဲပါကဗိယနဲ့ပတ်သက်ပြီးတော့မဟာနေရိသကျမ်းမှာတော်တော်များများထုတ်ပြထားတယ်ပေါ့နော်ထုတ်ပြထားတယ်အဲ့ဒါမျိုးကြီးမလို့ရဘူးလို့ပြောတာမလို့ရဘူးလို့ပြောတယ်ပါကဗိယနတ်သိခေယရှိုင်းပြတဲ့စိတ်နေသဘောဓာတ်စိတ်နေသဘောဓာတ်တော့ဘယ်လိုရိုင်းပြတာတော့ဆိုဘယ်သူမှကိူးမဆိုင်ဘူးဆိုတဲ့စိတ်ထားတာအဲ့ဒါစိတ်နေရိုင်းပြမှုမေတ္တာမထားတာအပြုံးစုမစင်ညာနှုတ်ရဲ့ရင်ပြမှုအပြုတ်မှုမစင်ညာဒီအပြုတ်မှုရင်ပြမှုအဲ့ဒီရင်ပြမှုတွေမလိုက်ရဘူးမလုပ်ရဘူးလို့ဆိုလိုတယ်ကထံဝိခာဟိကနကထရေရစံကျင်မဲ့စကားမပြောရဘူးစံကျင်မဲ့စကားမပြောရဘူးဝိခာဟိကကထဆိုသူများကို challenge လုပ်တာတော့စိန်ခေါ်တာတော့ပေါ့နော်ဝိကဟိကအကြောင်းလိုက်နဲ့ပတ်သက်ပြီးတော့ဩကုရောရုပအတိတုံးကဲတည်ရင်ပြောစမ်းဆိုပြီးတော့ဟိုအသာစီးရအောင်ပြောတာမျိုးနော်ဒီချက်ကိုမသိရင်သွားတင်လိုက်ပါဦးမသိဘဲနဲ့လာမပြောနဲ့ဆိုပြီးတော့တုံ့ပြန်ပြောဆိုတာမျိုးတွေပေါ့နော်အဲ့ဒါဝိက္ခာဟိကကထာလို့စံကျင်မဲ့စကားမျိုးအဲ့ဒါမျိုးတွေကိုလေမပြောရဘူးတဲ့အဲ့တော့ဆိုလိုတာကတော့ဒီမကြွားနဲ့ပစ္စည်းလက်လက်ပါနဲ့ပတ်သက်ပြီးသွဲခွိုက်ပြီးမပြောနဲ့ရိုင်းပြတဲ့စိတ်အပြောဆိုမှုရာတွေမလုံးနဲ့အငင်းပွားတဲ့စကားတွေမပြောနဲ့လို့ဆိုလိုတယ်အဲ့ဒီပြောရင်ဘာဖြစ်တော့ဆို
ရှင်ထဲမှာရှင်းရမယ်ကိလေသာတွေကတိုးပွားလာတယ်။ဟိုဒေါသတွေဖြစ်လာနိုင်တယ်။ကိုကျင့်သုံးနေတဲ့တရားဓမ္မအတွက်ထိခိုက်နိုင်တယ်ပေါ့နော်။ဒါကြောင့်မလို့အထောက်ကူမဖြစ်တဲ့ဟာတွေကိုတရားဓမ္မကျင့်သုံးနေတာရဲ့အထောက်ကူမဖြစ်တဲ့ဟာတွေကိုရှောင်ဖို့သူကဥပကာရအနုပကာရဆိုရှိတယ်။အထောက်ကူဖြစ်သလားအထောက်ကူမဖြစ်ဘူးလားကိုကျင့်နေတဲ့တရားအတွက်အထောက်ကူမဖြစ်မလို့အောင်ဥပမာပွဲကြည့်တယ်တရားထုတ်နေတော့ပွဲကြည့်တယ်ဆိုရင်ဒါအထောက်ကူမဖြစ်ဘူးလေနော်အထောက်ကူမဖြစ်တာလေကြည့်တယ်ဆိုလို့ရှိရင်လည်းကြည့်ခြင်းကြောင့်ရရှိလာတဲ့အကျိုးဥပမာဆိုပါစို့တတ္တကသံပစင်ညာဆိုတဲ့မှာလမ်းညွှန်ထားတာဖျားဖူးတာတောင်းမပဲပွဲလန်းတဲ့ရှိတဲ့ချိန်လူတွေအများကြီးလာတဲ့ချိန်တော့မဖူးရဘူးတဲ့။နော်ဘာကြောင့်မဖူးရတာတော့ဆိုကိုကတရားဓမ္မနဲ့နေတာဖြစ်လို့ဖျားပွဲမှာလူတွေအများကြီးလာတဲ့အခါမှာဘာဖြစ်တတ်တော့အဲဖျားပွဲလာတဲ့လူတွေကမျိုးစုံပါတယ်လေမျိုးစုံပါတော့လူစီကားတဲ့အချိန်မှာတော့ဖျားဖူးလို့ရှိရင်ကိုနှစ်သက်တဲ့အရာဝတ္ထုတစ်ခုကိုမြင်လိုက်ရင်လောဘဖြစ်လာမှာပဲ။မတိုက်တာတွေ့ရင်လည်းဒေါသဖြစ်လာမှာ။လူငယ်လူရွယ်တွေဆိုလို့ရှိရင်ပုဆိုးသွားတာပေါ့နော်။ဖျားဘူးတွေကလူမျိုးစုံလာကြတာဆိုတော့အဲ့ဒါလို့ဖြစ်တတ်တယ်။တော့ဒီပြင်ချင်းဖျားဘူးတာဘာအကြောင်းမှမဟုတ်ဘူး။အဲ့လိုလူစီကားတဲ့ဖျားဘွဲမှာတော့ဖျားမဖူးနဲ့။တော့ပြောမယ်ဆိုရင်လူငယ်လူရွယ်တွေကအမျိုးသမီးလာလာပါပါလေးတွေလာလို့ရှင်ဒါသူကជីမိသွားတယ်ជីမိသွားတဲ့အခါမှာသူစိတ်ဖောက်ပြန်သွားနိုင်တယ်အဲ့ဒါတွေကိုဆုလို့တယ်နော်အဲ့လိုဆုလို့နောက်သူများတွေသွားကြလာကြကိုစားစားလာတဲ့အခါအားကျသွားတယ်ကိုကိုជីပြီးတော့ငါတို့ဘုရားဟာဓမ္မဒုက္ခရောက်တယ်လို့စိတ်ကထင်းလာပြီးတော့ဟိုကောင်းစားလာနဲ့ပြပြပါပါသွားနေတာတွေကိုအားကျသွားတယ်အဲ့ဒါလည်းကိုယ့်အတွက်အနည်းရဲ့ကြီးတစ်ခုပဲဒါကြောင့်ဖျားဖူးဆိုတာလေအချိန်ခါလိုက်သွားတဲ့နဲ့အချိန်ခါရှိမှသွားရမယ်စီကားနေတဲ့အချိန်မသွားနဲ့ဘယ်သူမှမလာတဲ့တိတ်ဆိတ်တဲ့အချိန်သွားဒါမှအကျိုးရှိမယ်ဟောအဲ့ဒါတတ္တကသမ္ပစဉ္ညာလို့ခေါ်တယ်ဖျားရဲဖြစ်ဖြစ်အဲ့ဆင်ញံတုံတရားနဲ့လောက်ရမယ်လို့ဒီလိုခေါ်တာနော်စင်ကြံတော့နေမလုံလို့ရှိရင်အကျိုးတဲ့အဖြစ်ကဖြစ်သွားတာ။ဟိုရှဟန်းဒီရေဘောဆိုတာဒါတွေကိုလိုက်နာမဲ့အကြောင်းပြောတာ။မောဒဝိသေနန္ဒီရေထားတယ်။ဘယ်တော့မှမူတာစကားပြောဖို့မကြိုးစားနဲ့။ဘယ်ခါပဲဖြစ်ဖြစ်ပြောမယ်ဆိုရင်မှန်တာပဲပြောရမယ်။မောဒဝိသေနန္ဒီရေထားအဲ့တော့ယဟန်ဆိုတာတရားဥမရအဲ့ဒီမူသားစကားဆိုရတဲ့မဲ့ချိုးယိုးအကြောင်းအရာပြောတယ်မူသားစကားကအပြစ်သေးတယ်ကိုတရားဥမရဘယ်နဲ့ရတယ်လို့ပြောတာတို့เนาะပုထုဇဉ်မှာဖြစ်ရတဲ့တဲ့အရိယာလို့ပြောတာမျိုးခြားတော့သူကဘဝမှာဆုံးရှုံးသွားတယ်အဲ့ဒီမူသားကြတော့ကြောက်တယ်ကိုမရဘယ်နဲ့ဆံမရဘယ်နဲ့ဆံရတယ်လို့ပြောတယ်သောတာပန်မဖြစ်ဘဲနဲ့သောတာပန်လို့ပြောတယ်။မဲ့မကြမဲ့နဲ့မကြတယ်လို့ပြောမိလို့ရှိရင်သူကယဟန်ဘုရားဆုံးရှုံးနေတာစီတယ်။အဲ့ဒီမူသားကြတော့အဲ့ဒီမူသားထဲမှာတရားတော်နဲ့မရဘဲနဲ့ရတယ်လို့လင်းနီပြောတယ်။ဟာဆိုးဆုံးပဲ။အဲ့ဒါပရိယေနဲ့ပြောတာတွေလည်းရှိသေးတယ်နော်။ပရိယေနဲ့ပြောရပါတော့ဆိုလို့ရှိရင်တော့တကကြီးကျောင်းမှာနေတဲ့ဘုန်းကြီးကယဟန္တာကြီးလို့ပြောတာမျိုးသူကသူယဟန္တာလို့ပြောတာဒါဖြင့်တကကြီးကျောင်းနေတာဘသူတော်လို့မေးရင်သူပဲအပရိယနဲ့ပြောရတယ်လို့ခေါ်တယ်နော်သူဟောပြီးပြောတာအဲ့လိုမျိုးလေဟိုလူကသဘောပေါက်သွားလို့ရှင်ဖြစ်ဖြစ်တာပဲဒါဒါတော့သူကသွဲဟွိုက်ပြီးတော့ပြောတာအဲ့လိုဟာပြောကစာပြီးတော့မပြောသင့်မပြောတတ်ဘူး
ဘယ်သူကတော့ဘယ်လိုရည်ချင်းနေရှိတယ်ဘယ်သူကဘယ်တော့မှတရားလူရတယ်လို့အဲ့လိုမျိုးတွေကမပြောရဘူးလို့သူတို့ဆိုလို့တယ်ပေါ့ကျမ်းနေကြတော့တကယ်ပဲရသည့်တိုင်အောင်သွားပြောလို့ရှိရင်အမှန်ကန်ပြောတာတောင်မှပဲအပတ်သင်သေးတယ်ပါစိအပတ်စွာရဟမောရောမဆုံးရှုံးဘူးမဟုတ်ဘဲနဲ့လေးညပြန်ရင်တော့ရဟမောဆုံးရှုံးသည့်ထီအောင်ဖြစ်တယ်အဲ့ဒီမူတာအဲ့လိုပေါ့မောတဝိသိနတ်နိယေတာအပြောအပြစ်ပြောတဲ့အနေနဲ့တော့မပြောရဘူးတဲ့ဥပမာဆွမ်းကန်သွားတယ်ဆွမ်းကန်သွားလို့ဒီဘုရားကျော်လေးတစ်ချက်ရလာတာဟာဒီနေ့ဘုရားကျော်လေးဘုံလောင်းတာနဲတာမဟုတ်ဘူးလို့လောင်းတာတစ်ချက်ပဲလောင်းတာတစ်ခုပဲလောင်းတာသူကဟာဒီနေ့တရားလုံးကဘုရားကျော်ကြီးလောင်းနေတယ်လို့အဲ့ဒါလို့ပို့ပြီးတော့ပြောရင်လည်းဘုသာဝရဖြစ်တယ်။အဲ့မျိုးတွေမပြောရဘူးလို့ရှိစရာအနေနဲ့လည်းမပြောရဘူးလို့ဆိုလိုတယ်။ရှားနေကြတော့အဲ့ကြောင့်မောသဝိသေနတ္တိယေထပိက္ခုဟာဒီဘုသာတကပဲပြောရဘူး။တမ္ပစာတော့စင်ကြုံတရားအမြင်ရှိရမယ်။ကျိုးရှိမရှိပြရန်စဉ်းစားစားရမယ်တဲ့တထာနိနကိရာတထဆိုတာကောက်ချစ်စင်လဲတာကောက်ချစ်စင်လဲတယ်ဆိုတာပါတော့ကို့မှာခုံမရှိဘဲနဲ့ခုံရှိအောင်ဆောင်တာတီလာမရှိဘဲနဲ့တီလာရှိကြအောင်ဆောင်နေစာပေမတက်ကြွမ်းမနဲ့တကြံနေအောင်ဆောင်နေပွဲမရဘဲနဲ့ပွဲရတယ်လို့ပြောတယ်အဲ့ဒါတထလို့ခေါ်တယ်တာထေးရမာယာတာထေးရဆက်စကလုံးရှိတယ်။မာယာကရှိတဲ့အဖြစ်ကိုဖုံးတာ။တာထေးရကမရှိတဲ့ခုံကိုခုံလို့တာ။နော်။ဒီတစ်ခုကမတူဘူး။မာယာကကိုယ့်အဖြစ်ကိုလူသိမှဆိုပြီးဖုံးကွယ်ဖို့ကြိုးစားတာမာယာ။လူတွေကဘာလို့ပြောကြလဲမသိဘူး။အမျိုးသမီးတွေကမှမာယာများတယ်ပြောကြတယ်။နော်။မာယာဆိုတာအပြစ်ပုံဖုံးကွယ်တာကိုခေါ်တယ်။တာထေးရဆိုတာကြတော့မရှိတဲ့ခုံကိုရှိလို့တာ။ကြွားလုံးထုတ်တာဟန်လုတ်တာဟိုဟန်ဆောင်တာတထေးမဟုတ်ဘဲနဲ့တထေးအောင်ဆောင်နေ။ပတ်ဆံမရှိဘဲနဲ့ပတ်ဆံရှိတဲ့လူလို့နေတယ်။အဲ့လိုဟာမျိုးသူများကယူပြီးတော့ကိုယ်ကားအောင်ဆောင်နေ။အဲ့တော့ဟန်လုတ်တယ်ဆိုတာ၄ပေါ့နော်။အဲ့ဒါကိုတထားလို့တာထေးရကောက်ချစ်စင်းလဲတယ်လို့သူတို့ပြောတာမာယာကျတော့လှိစားတယ်ဒါကောက်ချစ်စင်းလဲတယ်အဲ့ဒါမျိုးတွေလည်းမလို့ရဘူးတဲ့အထစီဝိတေနပညာယသီလပတေနနိညာမတိမညေယသူများကိုဒီအသက်မွေးဝမ်းကြောင်းနဲ့လဲသူများကိုအထင်သေးစကားမပြောရဘူးတဲ့ဥပမာကိုယ်ကတသက်လွတ်စားတယ်၊ကျန်တဲ့လူကအသာစားတယ်ဆိုလို့ရှိရင်တော်ပြီးတော့ထင်သေးစကားပဲပြောနေ။သူလိုမကျင့်နိုင်ဘူးလို့ဘာလို့တော်ပဲပြောနေ။နော်။အဲ့လိုပဲပြောရဘူးလို့ဆိုလို့။ဒါကိုယ်အကျင့်နဲ့တော်ပြီးတော့ထင်သေးစကားပြောတာ။မကျင့်တဲ့ပုဂ္ဂိုလ်ကတော်ပြီးတော့ထင်သေးစကားပဲပြောနေတဲ့ကိုယ်အကျင့်နဲ့။ကိုယ်ကခေါင်းကောင်းဖာဖာကျင့်နေ။ဥပမာယဟန်နေဆိုလို့ရှိရင်ပန္နကုသင်္ကန်းမဲ့ဝတ်တယ်တက္ကရာမတွေလှူတဲ့သင်္ကန်းကိုမိုးဖူးဆွန့်ခံပြီးတော့ရတဲ့ဆွန်မဲ့စားတယ်အပင်ဖိတ်ကဆွန်ကိုလက်မခံဘူးကြံတဲ့လက်ခံတဲ့ပုဂ္ဂိုလ်တွေကိုသူ့လောက်မတော်ဘူးလို့ထင်ပန္နကုသင်္ကန်းမိုးဖဲနဲ့သင်္ကန်းဝတ်ဒီတက္ကရာမလှူတဲ့ကောင်းတဲ့သင်္ကန်းတွေဝတ်ရင်သူ့လောက်မတော်ဘူးလို့ထင်အာမာနဖြစ်တတ်တယ်အဲ့လိုမျိုးလေရှမ်းတော်တွေနေနဲ့ဒီစိတ်ဓာတ်မျိုးလုံးဝမထားရဘူး။သူများကိုသွားပြီးကိုယ်နဲ့ compare လုပ်ပြီးတော့သူများကိုရှုတ်ချတာမလို့။ဆိုလိုတာကတော့အတုကန္တနာပရဝံပနာလို့ခေါ်တယ်။ငါလုံးနိုင်တယ်သူတို့မလုံးနိုင်ဘူး။ဟာအဲ့ဒီဟာမျိုး။ငါတရားကိုဘယ်နှနာရေးထိုင်နိုင်လဲ။သူပြင်းနိုင်ဝတ်တော့မထိုင်နိုင်ဘူးလို့သွားမရှုတ်ချလိမ့်မယ်။အဲ့ဒါမျိုးတွေကဒီဖြစ်လာတတ်တယ်ပေါ့နော်အဲ့ဒါကို
ကိုထိုင်နိုင်တာကိုချိန်ပြီးသူများမထိုင်နိုင်တာကိုသွားပြီးအထင်သေးမြင်သေးလောက်တာမျိုးဟာသူတော့ကောင်းမဟုတ်ဘူးတဲ့အဲ့ဒီစိတ်ဓာတ်ရှိလို့ရှိအဲ့လိုဆိုတယ်နော်ဒါကြောင့်မို့ဇီဝိတ္တနာအသက်မွေးဝမ်းကြောင်းနဲ့လေသူတော်ကိုအထင်မသေးရဘူးမစောကားရဘူးပညာရကိုတင်ထားတဲ့ပညာနဲ့လည်းပဲကိုသိတာနဲ့လည်းပဲသူများကိုမသိဘူးဆိုပြီးတော့အထင်မသေးရဘူးသီလပဒကိုကျင့်တဲ့သီလကိုလိုက်နာတဲ့အကျင့်အဲ့ဒါတွေနဲ့သူများကိုသွားပြီးတော့ဟိုနှိုင်းရှင်ပြီးတော့ငါလောက်မတော်ဘူးငါတော်တယ်သူကညံ့တယ်လို့ထိလို့မလုပ်ရဘူးလို့ဆိုလိုတယ်ပေါ့နော်အဲ့ဒီစိတ်ဓာတ်မျိုးရှိရင်ဒါမကောင်းတဲ့စိတ်ဓာတ်လို့ပဲခေါ်တယ်ပေါ့နော်အဲ့ဒါမျိုးမရှိရဘူးလို့ဆိုလိုတယ်အဲ့တော့သူတော်ကောင်းဆိုတာဟာအင်တာမအရေးကြီးတာပေါ့ဒီစိတ်ဓာတ်မျိုးကိုလုံးဝမမွေးရတယ်နောက်တစ်ခုကတုတ်တဝါရုတိတောဘုံဝါစာသမဏနံဝါပုထုစနံလောကကြီးမှာဒီကိုယ်နဲ့အယူဝါဒမတူတဲ့ပုဂ္ဂိုလ်တွေအများစုတွေရှိတယ်။သူတို့ကကိုယ့်ကိုပြစ်တင်ကဲရမျိုးရတွေပြောတတ်တယ်ပေါ့နော်။ကိုယ့်ရဲ့ကိုယ့်ပေါ်မှာပြစ်တင်ကဲရမှုတွေလုပ်တတ်တယ်။အဲ့ဒီလိုကိုယ့်စော်ကားမော်ကားပြောကြလာပြီဆိုရင်ပရုဒိနာနေနပရိဝိသတာပရိပတိဝိသာသူတို့ကိုချန္တန်နဲ့စေကလုံးနဲ့မတုံ့ပြန်နဲ့တဲ့ဆိုတော့ကိုယ့်ကိုစော်ကားလိုက်ရင်လေချန္တန်နဲ့စေကလုံးနဲ့မတုံ့ပြန်နဲ့လို့ပြောတာဒါမြတ်စွာဘုရားလက်ထက်တုန်းကဒီလိုပဲယဟန်တစ်ပါးသူ့ရဲ့အနေထိုင်နဲ့ပတ်သက်ပြီးတော့ဘုရားပြစ်တင်ကြရကြတဲ့အခါမှာအစာဝရမတော့မပြောနောက်ပိုင်းကျတော့သူကပြန်ပြီးတော့တုံ့ပြန်ပြီးတော့ပြန်ဆဲတယ်ပေါ့နော်ပြန်ဆဲလာတယ်အဲ့ဒါမျိုးကြီးမလုံးဝဘူးလို့ဆိုလို့တယ်မတုံ့ပြန်နဲ့ကိုယ့်ပေါ်မှာဆဲရေးတိုင်းထွားစော်ကားပြောတဲ့စကားတွေဆိုရင်ချမ်းညံထဏမတုံ့ပြန်နဲ့ဆိုတော့တိခတ်ပြီးတော့နေလိုက်တိခတ်နေဆိုတာဟာကိုယ့်ရဲ့စိတ်ဓာတ်ကချန့်ခိုင်တဲ့သဘောကိုပြောတယ်ဟိုစိတ်ထဲကတော့ဒေါသဖြစ်နေပြီးတော့ပြန်မပြောတာဒါခန္တီမဟုတ်ဘူးအဲ့လိုပြောတာမဟုတ်ဘူးခန္တီရဲ့အဓိပ္ပာယ်ကသူကတော့ငကူအနေထားတစ်ခုမပြတ်အောင်ကိုယ်စိတ်ကိုလာပြီးတော့ကိုယ်ကိုမစောကားခင်ကစိတ်နေသဘောထားအတိုင်းစောကားနေတဲ့အချိန်မှာအဲ့ဒါကိုဆက်ထိန်ထားနိုင်မှခန္တီလို့ခေါ်တယ်ဥမာမဲ့ရေထဲကိုခဲချလိုက်ရင်ခရက်ထလာတယ်ဒါငြိမ်သက်မှုလို့မခေါ်ဘူးလေငြိမ်သက်မှုလို့မခေါ်အဲ့လိုကိုယ်လာဆဲတယ်ပြန်တော့မဆဲဘူးဒါပေမဲ့ဒေါသတွေဖြစ်နေတဲ့ဆင်ဒါခန္တီမဟုတ်ဘူးခန္တီဆိုဒီမှာအတ္တမနတာအရင်တော့ကတည်းကကိုယ်လာမဆဲခင်ကစိတ်နေသဘောထားရှိတဲ့အတိုင်းပဲလာဆဲရင်လည်းအိုးခင်မဆိုင်ဘူးဆိုတဲ့အနေနဲ့ဒီလုံးဝဒေါသနဲ့တုံ့ပြန်မှုမရှိတာမျိုးမှခန္တီလို့ခေါ်တယ်ရသဗျာအဲ့ဒါကိုပါပြောတော့ဆိုလက်မခံတဲ့လက်ဆောင်လက်မခံတဲ့လက်ဆောင်သူကကိုယ်ကိုဆဲရခြင်းဖြင့်လာပြီးတော့လက်ဆောင်ပေးတာဆဲရတဲ့စကလုံးတွေကိုကိုယ်စီလာလက်ဆောင်ပေးတာအဲ့ဒါကိုအတိမတ်မပြုတ်လိုက်တာငါဆဲတယ်ဆိုတာတောင်ကောင်းနေမထဲတော့အဲ့လိုမှခန္တီစွာဖြစ်တယ်နော်ဒါမို့ခန္တီဆိုတာခမှုသဟနေခမှုတကလာသဟနာဆိုတာဆိုင်တတိရှိတာထိန်းထားနိုင်စွမ်းရှိတယ်။ကိုယ်စိတ်ကိုထိန်းထားနိုင်စွမ်းရှိတယ်။ဒေါသမဖြစ်အောင်ထိန်းထားနိုင်တဲ့ဆိုင်တတိကိုခန္တီလို့ပြောတာ။နော်။ပြန်မပြောရုံနဲ့ခန္တီမဟုတ်ဘူး။ထိန်းထားနိုင်စွမ်းရှိရမယ်။အတ္တမနတာလို့တရားဟောပြောတယ်။မြတ်စွာဘုရားကမြတ်စွာဘုရားလက်ဆက်ခံရတာပဲ။ပုံနာကြီးတယောက်ကပုံနာတယောက်ကသူကိုပုံနာမြတ်စွာဘုရားကသင်္ကန်းကိုပေးလိုက်တော့သူကြီးကမကျေနပ်လို့ဖះလာဆဲတယ်အဲ့ဒီလိုလာဆဲတဲ့အခါမှာမြတ်စွာဘုရားကမတုံ့ပြန်ဘူးဒီတိုင်းပဲသူဆဲနေတာဒီတိုင်းပဲနေလိုက်တယ်ဆဲလို့ပြီးသွားပြီဆိုတဲ့အခါကျတော့မြတ်စွာဘုရားဥပမာတစ်ခုပြောတယ်ငါတစ်ခုပြောမယ်တဲ့မင်းတို့အိမ်ဧည့်သည်တွေလာတဲ့အခါမင်းဘုံပဲသေးစားနေတဲ့အဲ့မခံဘူးလားဆိုအဲ့ခံတယ်အဲ့ဒါလေးကိုဧည့်သည်ကစားမသွားရင်ဒါဘုသူခါတွေတုံးဆို
အာကျွန်ုပ်ဟာပဲပေါ့အေးအဲ့တိုင်းပဲမင်းကငါ့ကိုဆေးတဲ့စကလုံးတွေလာပေးတာငါလက်မခံဘူးအဲ့ဒါတွေအဲ့တော့ဒါတွေကမင်းဟာတွေပဲမင်းပစ္စည်းပဲမင်းဘာပဲပြန်ယူသွားလို့ပြောလိုက်တယ်နော်မင်းဟာတွေပဲမင်းဟာတွေပဲအဲ့ဒါနဲ့သဘောကျပြီလာဆဲတဲ့လူကလည်းဖယောင်းချီညူသွားတယ်အဲ့ဒါကိုပြောတာလက်မခံတဲ့လက်ဆောင်ဒါလည်းနှလုံးသွင်းမဲ့ဆိုလို့ရှိရင်တိခတ်မှုအတွက်အင်အားတစ်ခုဖြစ်တာပေါ့နော်လက်မခံဘူး။သူကကိုယ့်ကိုဆေးခြင်းဆိုတဲ့စကားလုံးတွေလာပြီးတော့လက်ဆောင်ပေးတယ်။ကိုကအသိမှတ်ပြုပြန်ဆဲလိုက်ရင်ကိုကအသိမှတ်ပြုရောက်တယ်လေ။အဲ့တော့ဆဲတဲ့စကားလုံးဆိုပြီးတော့အသိမှတ်မပြုဘဲနဲ့နေလိုက်လို့ရှိရင်လက်မခံနဲ့လက်ဆောင်ပဲတဲ့ဒါ။အဲ့တော့ပြောတာသုတ္တဝါရုတိတော်ဘုံဝါစံသမဏနာဝါပုထုဇနာဝါ။ကိုယ့်ကိုစော်ကားမော်ကားပြောလိုက်ရင်ဖရုသေနာနေနပရိဝေသာတုံ့ပြန်ပြီးတော့ကြမ်းကြမ်းထဏမပြောနဲ့တဲ့။နာဟိတန်တော်ပဋိသိဉ္ဉ္ကရောတိ။သူတော်ကောင်းစွာဘယ်တော့မှပြန်တိုက်ခိုက်တာမလုပ်ဟဘူး။နော်။တစ်ချက်ချရင်ငါနှစ်ချက်ချမယ်။နော်တစ်ချက်ခောက်ရင်နှစ်ချက်ခောက်မယ်။အဲ့လိုမလုပ်ဟဘူးလို့ဆိုလို့တယ်။သူတော်ကောင်းဟာဟိုတုံ့ပြန်ပြီးတော့ဟိုလှုပ်ထမြို့ဘယ်တော့မှမလုပ်ဘူးပေါ့နော်။မလို့ရဘူးငိမ့်ငိမ့်သက်ပြီးတော့ပဲနေရမယ်သူတို့ဆိုလိုတယ်ပေါ့နော်သူတို့ကောင်းနေဟာတုံ့ပြန်တိုက်ခိုက်တာဘယ်တော့မှမလုပ်ဘူးတဲ့တိခတ်နေကြတယ်နောက်တစ်ခါဆက်လက်ပြီးတော့ဟောတာအေတင်စဓမ္မပညာယဝိသိဏဘိက္ခုတရတတော်သိခေတန္တီတိနေဝုတိညတ်တော်သာသနီခောရမတနပမေစီယာဒါတရားတော်မှာကျင့်ကြံကြိုးကိုအထုတ်နေတဲ့ပုဂ္ဂိုလ်တွေလိုင်းနာကျင့်သုံးရမယ့်အချက်တွေကိုဖော်ပြတာ။အဓိကအချက်ကတော့မဂ္ဂင်၈ပါးအချက်ပေါ့။သို့သောမဂ္ဂင်၈ပါးအချက်ကိုအထောက်ကူပြုပဲ။သီလတို့၊တမာတိတို့ခုနဒီလူမှုဆက်ဆံရေးတွေပေါ့။ရှင်ကျေးမှု၊ရိုင်းပြမှုဒါတွေပါထည့်ပြီးတော့သင်ပေးသွားတာဗျာဆောဗျာ။ဘာလို့ဒါတွေကလောက်ရုံဆိုဒါတွေကဆိုင်ပြနေလို့ရှိရင်မဂ္ဂရှိပါအကျင့်ပေါ့အထောက်ကူမဖြစ်ဘူးလေအထောက်ကူမဖြစ်ရုံနဲ့မကဘူးနှောက်ရက်တွေဖြစ်တယ်ဒါကြောင့်မို့မေတ္တာပို့တဲ့အခါမှာဆိုမြတ်စွာဘုရားဘာရီသင်ပေးတော့ဆိုမေတ္တာပို့တော့မယ်ဆိုလို့ရှိရင်သူကတက်ကောဥစုစသူဟုစုစကရဏီယမထကုသလေနယန္တတန္တံပရမပိတမေသသတာဥတိချက်ကိုပြောတာနိဗ္ဗာန်ကိုဥတိရှိစုပြီးတဲ့အခါမေတ္တာဘာဝနာပွားရမယ်ဆိုတာဒါမေတ္တာတည်းမဟုတ်ဘူးကမ္မထာထုတ်တော်မယ်ဆိုရင်လည်းအဲ့ဒီအချက်တွေဒါယောဂီပုဂ္ဂိုလ်ရဲ့အင်္ဂါယက်တွေပြောတာပဲမှားတော့တက်ကောစွမ်းနိုင်သူဖြစ်ရမယ်လုံးနိုင်ရမယ်ချက်နိုင်ရမယ်ဆိုတာဘယ်လိုပုဂ္ဂိုလ်ရောဆိုကျမ်းမာရေးကောင်းတာတို့ဒါတက်ကဆိုလုံးနိုင်တရားထုတ်နိုင်တဲ့ရည်ချင်းရှိတယ်တက်ကကျမ်းမာရေးကောင်းရမယ်နောက်တစ်ခါပါတော့ကျိုးစားအထုတ်မှုရှိရမယ်စွမ်းနိုင်သူဖြစ်ရမယ်ဆိုကိုလုံးတဲ့အလုပ်တစ်ခုကိုလုံးနိုင်တယ်တတ္တိရှိရမယ်လို့အဲဒါကြောင့်မို့တက်ကောစွမ်းနိုင်သူဆိုတာတရားထုတ်မယ်ဆိုရင်အဲ့ဒီစွမ်းနိုင်သူကပိုရေးကြည့်တယ်စွမ်းနိုင်သူဆိုတာဆန္ဒလည်းရှိရဆန္ဒရှိမှစွမ်းမှာလေဆန္ဒလည်းရှိရမယ်ဝီရိယလည်းရှိရမယ်စိတ်ဓာတ်လည်းရှိရမယ်အဲ့ဒီလိုဟာမျိုးရှိဖို့လိုအပ်တယ်လို့ပြောတာကမ္မထာတော့အထောက်ချက်နဲ့စွမ်းစွမ်းနိုင်မှုမရှိဘူးပေါ့ပြင်းနေတို့ဘာလို့ဆိုဒါစွမ်းနိုင်တာမရှိဘူးပေါ့နော်စိတ်မပါဘူးဆန္ဒကမပြင်းပြဘူးဆိုရင်ဒါတက်ကောလို့မခေါ်နိုင်ဘူးအဲ့တော့တက်ကောစွမ်းနိုင်သူဖြစ်ရမယ်ကျမကြီးကောင်းတယ်စိတ်ဆန္ဒပြင်းပြတယ်လုံနိုင်ကြိုင်နိုင်တဲ့အနေထားရှိတယ်ပြီးတော့ဥစုသူဟုစုဥစုစွာကိုမူရနှုတ်မူရလူတွေသိတာတဲ့အနေချိလိုက်လို့ရှိရင်ပြောတာလဲရိုးဖြောင်းတယ်လှုပ်တာလဲရိုးဖြောင်းတယ်ဒါလူမြင်တာသူဟုစုဆိုတာစိတ်ကပါရိုးဖြောင်းရမယ်လို့ပြောတာဒါမို့ဥစုရိုးဖြောင်းရမယ်သူဟုစုလုံးဝရိုးဖြောင်းရမယ်ဒီလိုဆိုလိုတယ်အဲ့ဒါစိတ်ပါရိုးဖြောင်းတာပြောလုံးဝကောက်ကျစ်တဲ့ဟန်လှုပ်တာဆိုတာမပါရဘူးလို့ပြောတယ်တရားထုတ်တယ်ဟန်လှုပ်တယ်လူထင်ကြီးအောင်ဆိုတဲ့စိတ်ဓာတ်မျိုးနဲ့မလို့ရဘူးလို့ပြောတယ်နော်အဲ့ဒါမျိုးတကောဥစုစာသူဟုစုသူဝစောအကြံပေးလို့ရှိရင်လည်းလက်ခံလှဲတယ်။ပြောရဆိုရလွယ်တယ်ခေါင်းမမာဘူး။
နော်စတက်ဖုန်းဆိုတာမလို့ရလို့ပြောနော်လူတွေတချို့ကခေါင်းမာတယ်ပြောမခံလားမပြောနဲ့ငါသိတယ်ဆိုတာမျိုးနော်ဘာလို့တော့ဆိုလူတွေကကိုယ်လာပြောရင်ဆရာလုပ်တယ်ပဲထင်တာဆရာလုပ်တယ်ထင်ပြီးတော့လာပြီးဆရာမလုပ်နဲ့ဆိုပြီးတော့တုံ့ပြန်တတ်တယ်အဲ့တော့သူဝိဆာဆိုတဲ့ပုဂ္ဂိုလ်ကအဲ့လိုမဟုတ်ဘူးကိုယ်လာပြောတဲ့စကားဟာသူပြောတာမှန်လားမှားလားဒါပဲကြည့်ပြီးတော့လက်ခံရှင်သာရိပုတ္တရာဆိုတခါတော့ကရှင်သာရိပုတ္တရာမထေရအမှတ်တမဲ့နောက်ကသင်္ကန်းစလေးကအောက်လျှော့ကြတယ်ကိုင်းလေးတစ်ပါးကအရှင်ဘုရားအရှင်ဘုရားသင်္ကန်းလေးအောက်လျှော့ကြနေပါတယ်လို့ပြောတော့သူကြည့်လိုက်တော့သူပြောတဲ့အတိုင်းဟုတ်တယ်ဟုတ်တော့ပြန်ပြီးတော့ပြင်ဆင်ပြီးတဲ့အခါကျတော့ကိုင်းလေးကိုလည်းအုပ်ချပြီးတော့ဒီတိုင်းအဆင်ပြေပါပြီလားလို့ရှင်သာရိပုတ္တရာပြောတယ်ပြောပြီးတော့ဘာပြောတော့ဆိုတရဟုပပိစီတော်တန်တော်သာတိယတတဝတိကောအသက်ကခုနှစ်နှစ်ပဲရှိသေးတယ်ကိုရင်ကလည်းဒီကနေ့မှဝတ်လာတာအသက်ကလည်းခုနှစ်နှစ်ကိုရင်ဝတ်တာလည်းဒီကနေ့မှဝတ်တာအဲ့ဒီလိုကိုရင်မျိုးလေးကအသက်လည်းငယ်တယ်သင်္ကန်းဝတ်တာလည်းဒီကနေ့မှဝတ်တဲ့ဆိုပုဂ္ဂိုလ်ဟာလာပြီးတော့ပြောမယ်ဆိုရင်သူပြောတဲ့စကားကိုဥထိပ်ရပန်းစင်ပါမယ်လို့ပြောတာနော်ရှင်သာရိပုတ္တရာအဲ့ဒီလိုပြောတာဒါလူကြောက်အောင်ပြောတာမဟုတ်ဘူးတကယ်သူခံယူချက်ကအဲ့တည်းသာတိယတရဟုပပိစီတော်တန်တော်သာတိယတတဝတိကောတောပိမံအနုတသေးရအဲ့ဒီကွင်းလေးကလာပြီးတော့ဆုံးမရင်တော့မှပဲတံပတိဆာမိမတ်တကေခေါင်းနဲ့ရွက်ပြီးခံယူပါမယ်လို့ပြောတာနော်အလေးနဲ့ခံယူတာကိုပြောတာခေါင်းနဲ့ရွက်တယ်ဆိုတာခေါင်းနဲ့တင်ထားပါမယ်ဆိုအလေးနဲ့ခံယူပါမယ်လို့ပြောတာနော်တလေးတစားလူစားခေါင်းဆိုတာမြင့်မြတ်တဲ့အရာလေလူတွေရဲ့ယူဆမှာမြင့်မြတ်တဲ့အင်္ဂါဖြစ်လို့ဥထိပ်ရွက်ပန့်စင်ပါတယ်ဆိုသဘောပြောတာနော်အဲ့လိုတော့ပညာတော်ပြီးတော့စိတ်ကောင်းနှလုံးကောင်းရှိစိတ်ဓာတ်အမတမပြောပြောင်းနဲ့ရှင်သာရိပုတ္တရာမထေရမြတ်တို့ဟာအဲ့ဒီလိုတော့သူကဆိုတာဒါကြောင့်မို့သူတော်ကောင်းဆိုတာအဲ့ဒီစိတ်ဓာတ်မျိုးမွေးရမယ်သူဆိုလို့ရပေါ့နော်အေတင်္စဓမ္မမညာယဝိသိဏံဘိက္ခုတရတတော်သိခေတဲ့အေတင်္စဓမ္မမညာယသူကအခုလိုဟောပြတဲ့နိဗ္ဗာန်ဆိုတဲ့တရားနိဗ္ဗာန်ရောက်ကြောင်းအချင်းဆိုတဲ့တရားဒီနှစ်ခုပဲရှိတာပါလေနိဗ္ဗာန်ရဲ့နိဗ္ဗာန်ရောက်ကြောင်းတရားရဲ့နိဗ္ဗာန်ရောက်ကြောင်းတရားကိုပฏิပဒါခေါ်တာပေါ့ရှေ့ထဲလိုက်တော့မစ္စည်းမပฏิပဒါပေါ့နော်နိဗ္ဗာန်ကိုတကယ်ပို့ပေးနိုင်တဲ့အချင်းဝိသသရဏသမ္မနောဆိုရင်သရဏပေါ့အဲ့ဒီနိဗ္ဗာန်ကိုလည်းသိတယ်နိဗ္ဗာန်ရောက်ကြောင်းတရားကိုလည်းသိတယ်ဘယ်ဟာပဲဖြစ်ဖြစ်ကိုယ်ရည်မှန်းထားတဲ့အရာတစ်ခုဘယ်လိုရအောင်လုပ်ရမလဲဘယ်လိုကျင့်ရမလဲဆိုတာဒါကိုသိရမှာဖြစ်တယ်ပေါ့ဓမ္မကိုပညာဖြင့်ဆင်ញင်သုံးသပ်ပြီးတဲ့ယဟန်ဟာယောဂီပုဂ္ဂိုလ်ဟာဓမ္မကိုအမှန်သိရမယ်ကိုလိုရင်ကိုလိုရမယ့်တရားကိုအမှန်သိရမယ်ကိုယ်တော်ရမယ့်လမ်းကြောင်းကိုအမှန်သိရမယ်။နိဗ္ဗာန်ဆိုလို့ရှိရင်နိဗ္ဗာန်ရဲ့အနေအထားကိုအမှန်သိရမယ်။နိဗ္ဗာန်ဆိုတာဘယ်လိုဟာကိုခေါ်တယ်ဆိုတာ။နော်။နိဗ္ဗာန်ဆိုတာဘယ်လိုဟာကိုခေါ်တယ်ဆိုတာအမှန်သိတယ်။အဲ့ဒီနိဗ္ဗာန်ကိုရောက်အောင်ဘယ်လိုချင်ရမယ်ဆိုတဲ့အကျင့်ကိုလည်းအမှန်သိတယ်။အဲ့ဒီလိုသိပြီးတဲ့အခါမှာဝိသိဏံဘိက္ခုတရတတော်သိခေ။အမှန်သိပြီးတဲ့အခါမှာတတိရှိရှိအမြဲတမ်းတတိရှိရှိမရမချင်းတော့မဆုပ်ပဲနဲ့ချင်ရမယ်လို့ပြောတာအဲ့တော့ဘယ်လိုချင်ရမလဲလို့ဆိုလို့ရှိရင်ဘုန်းကြီးတို့တွေကအိုးရှင်းကန့်တက်လေးတရက်ပဲချင်နိုင်တယ်နေ့ရက်ပဲချင်နိုင်တယ်တစ်လပဲချင်နိုင်တယ်မအားလတ်တာတို့စိတ်မပါတာတို့ ਨੇ ဒီလိုကများတယ်လေတကယ်တော့အတပီးစရာမယမနေဆွဲတန်တန်နဲ့အယိုးကြည်ကြည်ရေခန်းခန်း
ဒီလမ်းဆုံးပတ်နဲ့မရောက်မချင်းကနောက်မလှည့်ဘူးဆိုစိတ်ရှိရမှာသူကအဲ့မှာရအဲ့တော့ကိုယ့်အကိုသဘောပေါက်ပါတယ်ငါတို့မရတာဟာဘာကြောင့်မရတာလဲဆန္ဒမပြင်းပြလို့မရတာလို့မှမလို့ချင်သေးတာနော်ပြောတယ်ပြောတယ်ဒီဘုရားလို့ချင်လားဆိုမလို့ချင်ဘူးမှမလို့ချင်သေးလို့မရတာလို့ချင်ပြီဆိုရင်ဒီလိုကိုမနေတော့ဘူးလေဟုတ်ဒီပတိမလို့ချင်တာအဲ့ဒါပါတော့ဆိုအဓိပတိတတ်တဲ့ဆန္ဒမရှိတာဟောနိဗ္ဗာန်မရရင်ပဲမနေဘူးရအောင်ကိုလုပ်မယ်ဆိုတဲ့ဝိရိယနိဗ္ဗာန်ကိုတကယ်ရခြင်းနဲ့ဆန္ဒနိဗ္ဗာန်ရအောင်တကယ်ကိုလမ်းစဉ်အတိုင်းနောက်မလဲတဲ့လုံးလဝိရိယကြံ့ခိုင်တဲ့စိတ်ဓာတ်နိဗ္ဗာန်ရဲ့ကြောင့်တရားကိုသိတဲ့ဝိမန္တာဆိုရယ်ဆန္ဒဝိရိယစိတ်ဓာတ်ဝိမန္တာဆိုရယ်ဒီအဓိပတိတွေကိုမှပြောညံ့နေသေးတယ်ပေါ့ပြောညံ့နေသေးတော့မရနိုင်သေးဘူးပေါ့မရနိုင်သေးဘူးတော့အေးစီစီသွားနေသေးလို့ကတော့အေးစီစီပဲနေမှာပဲသူကတော့မရနိုင်သေးဘူးပေါ့နော်တကယ်ရထုတ်ပြီဆိုတဲ့ပုံကိုယ်လေးကြတော့ဥမာမဲရှင်သောနာဆိုတာမကရတိုင်းကနေပိုင်းမှာရှိတဲ့တထေးရသားအမြဲတမ်းချမ်းသာတယ်သူမိဘတွေကအမြဲတမ်းချမ်းသာတယ်သူဟာခြေဘွားမှာအမွှေးပေါက်တယ်ငယ်လေးတဲ့အမြဲတမ်းနုတဲ့ပုဂ္ဂိုလ်ပေါ့ဒီကရီးဝါဖနက်ကိုစီးထားခြေဘွားမှာအမွှေးပေါက်တယ်ဆိုတာထူဆန်းတဲ့ပုဂ္ဂိုလ်တူပေါ့နော်အမွှေးနုလေးတွေပေါက်တာဒါကြောင့်မြောက်လို့လည်းထင်နေအောင်ပဲဗမာပြည်မှာလည်းအမွှေးပေါက်တဲ့လူရှိတယ်ဟုတ်ရဲ့မန္တလေးမှာအရင်တော့တီဘောမင်းလက်ထက်လောက်သူလူမြောက်ဆိုရယ်ဓာတ်ပုံနဲ့ပါနဲ့ချီဦးတယ်သူကဈေးခောက်တောင်းယူပြီးဈေးခောက်ခံထားတာရှိတယ်တော့သူမျိုးဆက်တွေပါတယ်တော့မရှိတော့ဘူးထမအကြာတကယ်ကြည့်လိုက်မြောက်ကြည့်လို့ပဲတကယ်လို့အမွှေးတွေနဲ့နော်ခေါင်းနဲ့မဟုတ်လက်မောင်းတွေရောမျက်နှာတွေရောအလုံးအမွှေးတွေနဲ့တော့မြောက်ကြည့်လို့ပဲလူမြောက်လို့လည်းခေါ်ကြတယ်ဓာတ်ပုံနဲ့တော့မြင်မှုတယ်မန္တလေးမှာဒီဘောမင်းရဲ့နောက်အင်္ဂလိပ်လက်ထက်ထိရှိတဲ့ထမအဲ့လူတကလုံးမွေးပေါက်နေတဲ့ပုံကိုရှိတယ်အဲ့ဗမာပြည်မှာရှိခဲ့ဘူးတာပေါ့နော်မန်လေးမှာရှိခဲ့ဘူးအဲ့ဒီသောနာတထေသာကတော့ဒီပြည့်နေရတော့မွေးပေါက်ဘူးသူကခြေဘွားမှာအမွှေးလေးတွေပေါက်တယ်ခြေဘွားအမွှေးနုလေးတွေပေါက်တယ်အဲ့ဒါဒါတော်တော်ထူးဆန်းတာဒုက္ခမှာဆိုရစီဒီတယောက်ပဲတွေ့တော့ဒီနေ့ကျတော့ဒီသတင်းကိုပိဝိသရမင်းကြီးကြားတယ်ကြားတော့ခြေဘွားမွေးပေါက်တယ်ဆိုတော့သူကြည့်ကျင်ဘယင်းဆိုတာမျိုးอ่ะကဲလာကိစ္စမင်းချီတော့မွေးပေါက်တာဟုတ်လားလို့ဒီလိုကြီးတိုက်ရဲမမေးဘူးဘယင်းဆိုဟန်လောက်တယ်လေသူကကြည့်လဲကြည့်ကျင်တယ်သူကြည့်ကျင်တယ်ဆိုတာလည်းလူမသိစေချင်အဲ့တော့နေအားလူတွေကိုကုံဆင့်ခေါ်တယ်ဆင့်ခေါ်တော့အဲ့ဒီသောနာတထေသရဲ့အဖေကသဘောပေါက်တယ်ဆင့်ခေါ်တော့ဘာလို့တော့ဆိုရင်သူ့သားသရင်ကြားလို့ဆင့်ခေါ်တာမှန်သိတယ်ပြီးတော့သူ့သားကိုမလိုက်တယ်မင်းဘယင်းရှိမှတဲ့ခြေတော်ကြီးဆင့်မပြနဲ့ခြေဘွားပေါ်ပြီးတော့တင်းမြင့်ခွေးထိုင်လိုက်တယ်သူ့ဖေကတင်ပေးလိုက်တာဘယင်းရှိရောက်တဲ့အခါကျတော့သူတို့တင်းမြင့်ထေးခွေးထိုင်လို့တော့ရအောင်ရတယ်အဲ့ဒီကဗမာပြည်အပြင်နေရတော့ဒူးထောက်ရတယ်ထင်တယ်နော်ဒူးတော်မျိုးဒူးတော်ဒူးထောက်တဲ့ဖခင်ဘယင်းနဲ့သွားမတက်ရမသွားဘူးဒူးထောက်သွားတာရှိသေးတယ်အဲ့တော့ဟိုထိုင်းဘယင်းလုံနေတာတွေ့တယ်မဟုတ်လားထိုင်းဘယင်းသူ့လက်ပေးမယ်ဆိုရင်ဒူးထောက်ရုံနဲ့မကဘူးဝန်ရထိုးပြီးတော့မှပေးလို့ရတာနော်တချမ်းလှဲပြီးတော့မှပေးလို့ရအဲ့ဒါအိပမာဝီအနေနဲ့လို့ဖြစ်လိမ့်မယ်ပျင်းနေလက်ထက်တော့ထူထောက်ပြီးသွားရတာမြင်တဲ့ရင်ကလေးကအဲဒီတော့ဖျင်းရှိရောက်တဲ့အခါကျတော့ခြေဘွားဖော်ပြီးတော့မင်းထိုင်လိုက်ဖျင်းကမင်းခြေတော်ကိုမြင်လိမ့်မယ်အမွှေးပေါက်တဲ့ဆိုတာသိလိမ့်မယ်ဆိုသင်ပေးလိုက်တာခေါ်ရောက်တဲ့ကသူတယောက်တည်းလည်းမဟုတ်ဘူးလေသူတို့နဲ့လူတွေအကုန်ဆင့်ခေါ်တာစင်ကောရအရပါတော့ခေါ်ရတော့ဗိမိသာရမင်းကြီးကစီပွားရေးအခြေအနေတွေလုပ်ငန်းကိန်းသားတွေမေးတယ်ပေါ့
ေပြီးတော့ဘလို့လှုပ်ဖို့လို့ဘာလို့ဘယင်းအထုံးစံအတိုင်းပေါ့ထီလူတွေကိုဆုံးမဩဝါဒပေးတယ်ပေါ့ဆုံးမဩဝါဒပေးပြီးသူခြေသူကြည့်ကျင်တာအဓိကကတော့ခြေတော့ကအမွေးပဲခြေဝါမေးအဲ့ဒါမြင်ပြီးတဲ့အခါသူခြေနှက်ပြီးသူဆုံးမဩဝါဒပြောစရာရှိတာတွေမှားစရာရှိတာတွေမှားပြီးတဲ့အခါကဲငါကတော့မင်းတို့ကိုလောကီရေးနဲ့ပတ်သက်ပြီးဆုံးမဩဝါဒမှားကြစရာတွေမှားပြီးပြီလောကလောကုတ္တရာရေးနဲ့ပတ်သက်ပြီးတော့ကိုချင်းတရားနဲ့ပတ်သက်ပြီးတော့ဝေလူဝင်ကြောင်းမှာဗုဒ္ဓရှိတယ်အဲဗုဒ္ဓစိတ်သွားဖူးလိုက်ကြအောင်အဲဗုဒ္ဓကမင်းတို့ဓမ္မရေးရနဲ့ပတ်သက်ပြီးတော့ဆုံးမဩဝါဒပေးလိုက်မယ်ဆုဖျားစီလွတ်လွတ်လိုက်တော့ရသော်ဗျာရောက်လာတဲ့လူတွေအကုန်လုံးတရားဟောကျန်တဲ့လူတွေကတော့တရားနာပြီးတော့ထပြန်ညားတယ်အဲသောနာကတော့ထမပြန်အောင်တရားနာရင်နဲ့သူပါဖြစ်တော့ဆိုဟာဒီတရားချင်းစင်နဲ့အမတမကောင်းတာပါလားငါလက်တွေ့လှုပ်ချခြင်းနဲ့ပေါ့နော်သူစိတ်ထဲမှာတရားကိုချင့်ညင်တဲ့စိတ်တွေဖွာဖွာဖြစ်တယ်မြတ်စွာဘုရားခေါ်နေတာကိုချပြီးတော့တန်တရားဘုကလွတ်ပြီးတော့ဒုက္ခတွေလွတ်နိုင်တဲ့ထူခြားတဲ့အမြင်နေရတယ်ဆိုတာသူလှုပ်ချခြင်းလှုပ်ချခြင်းတော့ပိသတိထပြန်တဲ့အချိန်မှာသူကမယောင်မလဲနဲ့လက်ပတ်ပြီးခဏလေးလူတွေထွက်သွားသည့်ထီအောင်ခဏနေပြီးသူတယောက်တည်းဘုရားရှိဝင်ပြီးတော့ခွင့်တောင်းတယ်။မြတ်စွာဘုရားအမိဖေစီရင်ခွင့်တောင်းလို့ပြောလိုက်တော့အမိဖေစီသွားခွင့်တောင်းတယ်။ခွင့်ရလာတဲ့အခါသူသင်္ကန်းဝတ်တယ်။သင်္ကန်းဝတ်တဲ့အခါမှာမြတ်စွာဘုရားဟောတာတဲ့လမ်းစဉ်အတိုင်းသူကချိုးစားပြီးတော့ကျင့်တာ။သူနေတာသုတ်တန်မှနေတယ်ညာဆိုရင်ဈဉ္ညာလျှောက်တယ်နေလည်းဈဉ္ညာလျှောက်တယ်သူခြေဘွားကငိုတော့ကဒီလိုကျန်းနှန်းနဲ့မြေပေါ်တို့ကျန်းပေါ်တို့တော့နင်းနာမှမဟုတ်တာ။ခရီးပါခြေနှင်းကိုမျက်စိတဲ့လူဆိုလမ်းလျှောက်တဲ့အခါကျသူခြေဘွားတွေကကွဲကုန်အမွှေးတွေလည်းကုန်ကျွတ်ခြေဘွားတွေကွဲအသူသွားတဲ့ဈဉ္ညာလမ်းဟာသွေးရဲရဲနဲ့ဖြစ်တယ်။အဲ့ဒါကိုသူကဒူးထောက်ပြီးတော့ဈဉ္ညာလျှောက်တရားထုတ်တယ်လုံလောက်ကြီးကဒါအလုပ်တယ်သူမရဘူးတရားဆိုတာသူစံချိန်မကိုက်ရင်တော့မရဘူးတမာတိနဲ့ဝီရိယမမျှဘူးဝီရိယကလွန်နေတော့သူကတမာတိကချိန်သားမကိုက်ဘူးဖြစ်နေအဲ့ဒီမှာမြတ်စွာဘုရားကသောဏတရားထုတ်နေတာဘယ်ချိန်နေရှိလဲလို့ကြည့်လိုက်တော့အဲ့ဒီပုံစံဖြစ်နေသူဟာသိရချင်းနေရှားချင်းနဲ့စိတ်ဝီရိယကပြင်းထန်ပြီးတော့ပြန်မှန်ခံပြီးတော့ဒါကြိုးစားနေတယ်အဲ့တော့ဝိရိယနဲ့တမာရိယမမျှဘူးမျှမှတရားစွာရနိုင်တယ်ဆိုရင်မြတ်စွာဘုရားလာပြီးတော့တတိပေးတာရှုတ်တည့်ကြွလာတယ်ကြွလာပြီးတော့သောနာမင်းလူဘဝတုန်းကစောင့်တိတတ်တယ်မဟုတ်လားဆိုတော့ဟုတ်ပါတယ်တိတတ်ပါတယ်အဲ့စောင့်တိတဲ့အခါမှာစောင့်ရိုးတွေကိုဒါတင့်ပြီးတော့တီးရင်ตายရတဲ့အတန်ထွက်ပါမလားမထွက်ဘူးဒါဖြင့်ဆောင်းကျိုးတွေရော့နေရောตายရတဲ့တန်ထွက်ကြလားမထွက်ပါဘူးဆို။အေးအဲ့ဒါလိုပဲလုံးလဝီရိယနဲ့သမာဓိပညာနဲ့တတ်တာဆောင်းကျိုးများလို့ပဲမလျော့မတင်းလေးလိုရတယ်ဆိုပြီးတော့မြတ်စွာဘုရားဤပေးသွားတာ။နော်။အဲ့ဒါသဘေးတွေမှာပါတာ။မြတ်စွာဘုရားအလောင်းတော်6နှစ်ပတ်လုံးဒုက္ခရစရိယာကျင့်တဲ့အခါဒုက္ခရစရိယကျင့်တဲ့ပုံကြီးနားမှာပင်စသီခါကလာပြီးတော့ပင်မင်းဘာမှမကျင့်ဘူးစောင့်တိပြီးတော့ကျင့်ဖို့ဆိုပြီးတော့ဘသူကထွင်လိုက်တယ်လို့မသိဘူးဖះကိုလာပြီးတော့စောင့်တိပြတယ်ဆိုတာဒါတော့မဟုတ်ဘူးနော်ဖះကိုလာခိုင်းလို့တယ်လို့ဖြစ်နေစောင့်သမားလာခိုင်းလို့တယ်လို့ဖြစ်နေနော်အမှန်တော့မြတ်စွာဘုရားသူ့ဟာသူတည်တာလမ်းဆုံးအောင်ကျင့်တာသူကအဲ့ဒီဟာတော့မဟုတ်ဘူးအခုပင်စသီခမဟုတ်ပဲနဲ့ဒီမြတ်စွာဘုရားကိုယ်တိုင်ကမလျော့မတင်းဆောင်းကျွညင်းတယ်လို့ကျင့်ရမယ်ဆိုတာဒီသောနာဝတ္ထုပဲအဲ့လိုမြတ်စွာဘုရားနိလန့်ပေးလိုက်တဲ့အခါမှာသူ့ရဲ့လုံလဝိရိယကိုရှော့ချပြီးတော့တမာရီနဲ့ဝိရိယနဲ့စံချိန်ကိုက်အောင်ကျင့်လိုက်တော့ယန္နာဖြစ်သွားတယ်မကြဘူးယန္နာဖြစ်သွားအဲ့ဒီတော့မြတ်စွာဘုရားကသူ့ကို
တလောဖနတ်စည်းဖို့သူ့ခြေတော်ကမတန်နေနှုတ်တော့ဖနတ်ကိုခွင့်ပြုတာသူ့ကိုကြောင်းပြုခွင့်ဖျားလည်းဖနတ်မစည်းဘူးခြေတော်ကဘာသူမှမစည်းဘူးเนาะနောက်ပိုင်းကျတော့မှခွင့်ပြုတာအဲ့ဒီဖနတ်စည်းခွင့်ပြုတာအဲ့ဒီတော်နာမထေကိုကြောင်းပြုတာအဲ့တော့သူကလည်းဘယ်လောက်စိတ်ကောင်းရှိတယ်ဆိုတော့ယောက်ျားဗျာကသူ့ကိုအထူးစပယ်ရှယ်ခွင့်ပြုတာသူကလက်မခံဘာပြောလို့ဆိုရင် ရှင်ပြားတဲ့သူတစ်ပါးတဲ့သူတစ်ပါးတဲ့အတွက်ဖနတ်ခွင့်ပြုမယ်ဆိုရင်တော့မစည်းပြရစေနဲ့။ဂျဟန်တန်ကလေအားလုံးစီးခွင့်ပြုတယ်ဆိုရင်တော့စီးပါမယ်။တော့ကိုရတဲ့အခွင့်အရေးကိုတယောက်တည်းမယူဘူးပေါ့နော်။အဲ့လိုပြောတော့မြတ်စွာဘုရားခွင့်ပေးလိုက်တာအဲ့ဒါကြောင့်ဘုန်းကြီးတွေဖနတ်စည်းလို့ရသွားတာကိုက။ငါကိုဆိုရင်မစည်းရဘူးပေါ့နော်။အဲ့တဖြည်းဖြည်းတော့ဟိုရင်ဖြစ်သွားတော့ အဲ့လိုတရားနဲ့ပတ်သက်လာတဲ့အခါမှာတတိရှိရှိနဲ့စဉ်းစားမပြတ်ကြိုးစားအထောက်အမဲတဲ့တန်တီတိနိဗ္ဗုတေညတ္တဝါတဲ့နိဗ္ဗာန်ဆိုတာတကယ်ကိရိတာကူလောင်မှုမရှိတဲ့အငြိမ့်တတ်ဖြစ်တယ်ဆိုတာကိုတည်တည်ချာချာသိပြီးတော့မြတ်စွာဘုရားရဲ့ဆုံးမသာသနာတော်မှာဓမ္မတဖို့ရအောင် ဆွဲကောင်းကောင်းနဲ့ကျင်ကျင်ကျုပ်ကိုအထောက်အမဲတဲ့ဒါနောက်ပိုင်းကတိုက်တွန်းတာနောက်ဆုံးကနေကုန်းချုပ်နေတယ်မြတ်စွာဘုရားဘာဟောလို့ဆိုအဖိပူဟိသောအနာဖိပူတော်တယ်ဒီစကလုံးလေးနှလုံးကအဖိပူဆိုတာကိုယ်ကသာအနိုင်ယူတာနာဖိပူတော်ကိလေသာတွေကကိုယ်ကိုအနိုင်ချင်းမခံရဘူးเนาะအခုကပြောင်းပြန်ဖြစ်တယ်ကိုယ်ကမနိုင်ဘူးသူတို့ကကိုယ်ကိုနိုင်နေ ကိလေသာတွေကကိုယ်နိုင်နေတယ်ကိုယ်စိတ်ကကိုယ်နိုင်တယ်ကိုယ်စိတ်မနိုင်ဘူးအဲ့လိုဖြစ်တယ်။တော့ရှားနာဖြစ်သွားပြီဆိုရင်အဖိပူကိုယ်ကကိုချုပ်ကင်ထားနိုင်ပြီကိုယ်စိတ်ကိုချုပ်ကင်နိုင်သွားပြီကိလေသာတွေကိုလွှမ်းမိုးလိုက်နိုင်ပြီအလုံးကိုထိန်းချုပ်ထားလိုက်နိုင်ပြီအနာဘိဗုဒ္ဓဘယ်ကိလေသာမှကိုယ်ကိုလွှမ်းချုပ်ပြီးတော့လွှမ်းမိုးတာမခံရဘူးဆိုတဲ့ ရှင်ဟန်တို့ဟာတဲ့တက်ခိတ္တမမနိတိဟာဒါကဒီလိုတဲ့ဆိုပြီးတော့တစင်ကြရမယ်ဒီနိဗ္ဗာန်ဆိုတာဒီလိုတဲ့လို့တစင်ကြပြီးတော့ယုံကြည်လက်ခံရတဲ့မဟုတ်ဘူးကိုယ်ကိုယ်တိုင်ကိုတွေးရှိခံစားရတဲ့တရားမျိုးကိုအသိဉာဏ်နဲ့သိမြင်လာနိုင်ပါတယ်။ဟော အညာဟိတတ္တမဟိတတ္တပကဝတ္တောသာသနိအပမတ္တောသထာနမတ္တမနုသိခါတဲ့ဒါကြောင့်မို့တဲ့ဒီတရားကိုသိမြင်ပြီးတဲ့အခါမှာတဲ့မြတ်ဖရာရဲ့အဆုံးအမသာသနာတော်မှာအစဉ်မြတ်နိုးတဲ့စိတ်နဲ့ဒီမယမနိနိဗ္ဗာန်ဆိုတဲ့ ဒီဥတ္တိပန္နံကိုမယောမနေကျင့်ကြံကြုတ်ကိုအထောက်အမှဖြစ်တယ်လို့ဒီလိုနိဂုံးချုပ်အနေနဲ့မြတ်စွာဘုရားကဟောပြီးတော့တိဝဒကတုတ်ကိုနိဂုံးချုပ်တာဖြစ်ပါတယ်တိဝဒကတုတ်ကိုဟောပြီးတဲ့အဆုံးမှာလူသားတွေကတော့ယဟနငါးယရှိနေတော်လည်းပဲတကယ်ကတော့တခြားလူသားတယောက်မှမပါဘူးနတ်တွေပြမာတွေရဲ့အတွင်းမှာရှိတဲ့ ဘုရားရှင်ရဲ့ရှိတဲ့နတ်တွေပြမာတွေကိုဥတီပြီးတော့ဟောတာဖြစ်တယ်။အဲ့တော့နတ်တွေပြမာတွေဥတီဟောတာပေးမယ်လို့ဈာန်နေကျင့်သုံးရမယ်အကျင့်သိက္ခာတွေတိုင်းပဲမြတ်စွာဘုရားရှင်လည်းဟောကြတယ်။အဲ့တော့နိဗ္ဗာန်ကြောင့်တရားဆိုတာနှစ်ခုမရှိဘူး။နတ်ကဒီလိုကြည့်ရမယ်လူကြတော့ဒီလိုကြည့်ရမယ်ဒီလိုမရှိဘူး။နော်။တရားဟာတခုတည်းသောလမ်းကြောင်းပဲ။ဧကယေနောယံဘိက္ခွေမေကောဆိုတာ။ဒီလမ်းကြော
မယ်တခုရီတော့လမ်းကြောင်းအဖြစ်မြတ်စွာဘုရားဟောကြားဆုံးမတာဖြစ်တယ်တဲ့ဒါတုဝေတကတုတ်အနှစ်ချုပ်တရားဒေသနာပဲဖြစ်ပါတယ်တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့မြတ်ဝရကမဟာသမယနေ့မှာဟောတဲ့တုတ်တန်နေဒီမှာပဲတုတ်တန်6ခုပြီးစီးသွားပြီဖြစ်ပါတယ်အဲ့တုတ်တန်6ခုဟာနတ်တွေကိုဟောတဲ့မဟာသမယဒေသနာတုတ်ပေါင်း6တုတ်မဟာသမယတုတ်ကြီးထဲ9တုတ်ပေါ့နော်
အဲ့ဒီတုတ်တွေဟာအခုလိုအနှစ်သာရပြည့်ပြီးတော့ဘုရားသာသနာရဲ့ချင်းစဉ်ကိုအတိအကျဖော်ပြတဲ့တုတ်တန်တွေဖြစ်သေးရလျော့ဆိုတာဒီတုတ်တန်တွေမှာလာရှိတဲ့ရဘုရားရဲ့လမ်းညွှန်ချက်ဟောပြောချက်တွေအတိုင်းလိုက်နာချင်းသုံးခြင်းဖြင့်နိဗ္ဗာန်ချမ်းသာကိုကိုယ်စီကိုယ်ငါမျက်မှောက်ပြုနိုင်ကြပါစေကုန်သတည်း ရှေးစေချာရောရှင်ဖေယားဖေယားတပည့်တော်တို့သည်ဓမ္မအတိညာဉ်ရှားရှိမသာလင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဉ်ချာရှိစေရန်ရှိတန်ကြလျက်ဓမ္မသဘင်ဆင်းခြင်းပါပြုလို့ကြ၍အမတ္တဌာနဓမ္မဌာနတရားအလှူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုရှုသိလေးမြတ်စွာမမတ်သားသာအာယုန်ထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုဓာတ္တဘဝတ္ထုအစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံဖြစ်ပါစေသတည်းဤကောင်းမှုဤဖို့ပါကကိုအမိအဖာအဖိုးဖွာဆရာသမားမှစ၍ကဝါသူကဝါသာလူနတ်ပြမတတ္တဝအများတို့အားအမြအမြဝေင့ပါကုန်၏ကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း